ลูมาจีก็อเมจินซาลุ
ီကလေးများနဲ့အတူစားကြသည်ကိုရောစားနေရင်နောက်ဆုံး၌ဘလူးကြီးခေါင်းရှေလက်တို့ကိုတွေ့သည်ဖြင့်သူ၏ယောက်ျားဖြစ်ကြောင်းသိရှိသွားပြီးအမဲချေရောက်၏ညီကိုနှစ်ယောက်ရှိရာတို့စားအံ့ဟုလိုက်လေတော့သည်ညီကိုနှစ်ယောက်ရှိရာမုတ်ဆိုးကြီးအိမ်တို့ရောက်လျင်မုတ်ဆိုးကြီးကဘလူးမကြီးအားလေးဖြင့်ခွင်းလိုက်ပြန်ရာတန်ရာကြီးစွာရတော်လေသည်ဘူကဘလူးမကြီးသည်ပြင်းထန်စွာနာလွန်းသည်ဖြင့်အော်ဟေ၍ငိုလေ၏ဘလူးမကြီး၏မျက်ရည်မှာစမ်းချောင်းဖြစ်သွားပြီး၎င်း၏ငိုတာမှာဖားခုံညင်းများဖြစ်သွားသည်ထို့ကြောင့်ငိုရွာတော့အခါဖားခုံညင်းများသည်ဘလူးမငိုတကယ်တို့အော်ကြလျက်စမ်းချောင်းအနီး၌နေကြခြင်းဖြစ်လေသည်တို့ရဲ့ channel လေးကနေတူတာရတာနဲ့ဘူဒ္ဓရဆရာအကြောင်းအရာများတာယနာရိုးရာဓမ္မပုံပြများကိုအစဉ်အမြဲတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကြည့်ရှုခြင်းနဲ့ဆိုရင်ဖြင့် subscribe button လေးကိုနှိပ်ထားပေးကြဖို့နဲ့ like and share လုပ်ပြီးအတိတ်တိုင်းသိရှိနိုင်ရန်ခေါင်းလေးကိုနှိပ်သွားပေးကြဖို့လည်းတိပေးကြပါစေ။